ဘုံမကြီးတို့လာပြီ ဒီလိုတွေကြီးတို့ဘယ်သားကြမှာတော့ ဒီတော့မလို့ညနေတိုင်းမနေ့ထုမှလာခဲ့ကြဘူး ဟုတ်ကဲ့ဟုတ်ကဲ့ ကျေးဇူးညိုပါကိုလိုဝဲပါတယ် မထွေးလို့ဝဲပါတယ် မထွေးမှာပါဒူကြီးတာ ပါလျက်သားနောက်ကထ မထွေး မနေ့ကဆိုရင်12လရာသီပွဲတော်များတွင်တကူရဲလာကိုကိုစားပြုတဲ့အစားအစာတစ်ခုဖြစ်ပါတယ်ရှင်။ရှင်းနှစ်ပေါင်းများစွာတဲ့ကခုချိန်ထိအောင်လူကြိုက်များတဲ့အစားအစာတစ်ခုဖြစ်ပါတယ်ရှင်။ယနေ့မှာတော့ထမင်းကိုကျမတို့ဒေါ်ကျူနှက်နဲ့ထမင်းမှာမြန်မာနိုင်ငံတွင်ပထမဦးဆုံးအစင်းမြင့်တင်ထုတ်လုပ်လိုက်ပါတယ်ရှင်။အစင်းမြင့်ထုတ်ပိုးမှုနည်းပညာကိုအသုံးပြုထားတဲ့အတွက်စားသုံးသူများကိုဘေးဥပဒ်မဖြစ်စေရန်ကြာရှည်ခံအောင်ထုတ်လုပ်ထားပါတယ်ရှင်။ဒေါ်ကျူနှက်နဲ့ထမင်းကိုတစ်နှစ်ပတ်လုံးမှာယူစားသုံးနိုင်ပြီး marketplace ဆိုင်တိုင်းမှာလည်းဝယ်ယူရရှိနိုင်ပါတယ်ရှင်။ရာသီမရွေးစားသုံးနိုင်ပြီးဤဆက်မွေးပြန်လက်ဆက်စေမှာဒေါ်ကျူနှက်နဲ့ထမင်းပါ